โอเค그러면은อเนเน่က okay, ျွန်တော်ကဒီရင်ရေးခဲ့တဲ့ကုတ်တွေကိုတစ်ချက်ပြန်ဖြတ်လိုက်မယ် ဒီဒီကရက်ကုတ်တူတစ်ချက်ပြပြဒီ error debuger လေးတော့ကျွန်တော်ခြံထားခင်မယ်အဲ့တော့ကျွန်တော်ကမိတ်ဆွေတို့ကိုပထမဦးဆုံးတစ်ဆင့်တင်ပြီးမယ်ပြီးရင်နောက်တစ်ဆင့်တင်ပြီးမယ်နောက်တစ်ဆင့်တင်ပြီးမယ်သုံးဆင့်ကျွန်တော်လှုပ်လေးဆင့်အလုတ်လုတ်လောပါနော်ပြီးကြာမှာနောက်ဆုံးအဆင့်ကြရင်အေးသုံးဆင့်လုတ်ပြီးနောက်ဆုံးအဆင့်လေးဆင့်ရောက်ကြရင်ကျွန်တော်ရရှိအလုတ်လုတ်မယ်နော်အားလုံးမှတ်တာအဲ့တော့ graphic connection နဲ့ error debuger ကတော့ကျွန်တော်တို့ဒီဆောက်ခင်ပြီးဟိုရှိခင်ပြီးဒီဆောက်ခင်ရာမိတ်ဆွေတို့သိယူရတာလေနော်အခုကျွန်တော် select လှမ်းမှတ်မယ် user တယောက်ဗတ်ဖန်တီးခဲ့တော့ sorry ပြောလာနေတော့ user တယောက်ကဖန်တီးခဲ့ရဲ့ဥပမာ user id ကိုပေးလိုက်ရင် အောက်ကဆက် user တွေကိုချက်ပေါ်ပြရင့်အဲ့ဒါကျွန်တော် query ရေးမှာဆိုတော့ query select အားလုံးကို select မှတ်မယ်ဘယ်အနေနဲ့ from ဘယ်អូ sorry select ဘာတံမိုးတွေကို select ပတ်မှာလဲကျွန်တော်က number 1က user တွေကိုပဲ select မှတ်မှာ ur.name ဘယ်အနေနဲ့ကျွန်တော် ur.name တူပါအနေနဲ့ select မှတ်မှာဆိုတော့ as k အနေနဲ့ select မှတ်မယ်ပါအနေနဲ့လဲဆိုတော့ user name inline user name inline တောက် elem select လုပ်တယ်လို့မေးစရုပ်ခေါတာနော်အဲ့တော့ကျွန်တော်တို့က select slash f1 from slash from တော့ကျွန်တော်တို့ရပြီအဲတော့အောက်ကိုမချထားတော့အများမပြောင်းတော့ကျွန်တော်အဲ့ဟုတ်ပြီနော်ပြီးရင်၎င်းရဲ့ user id ကိုပါကျွန်တော်တို့ယူမယ် x ဆိုပြီးတော့ user user id ဟုတ်ပြီနော်အဲ့ဒါဘယ်ကနေ select ဖတ်ပါလဲဆိုတော့ from ဆိုပြီးတော့ကျွန်တော်တို့က ptb ရာလေအဲ့ဒီကျွန်တော် user database select ဖတ်ပါ user ns နော်ဟုတ်ပြီနော် အဲ့တော့ user အား user x ဆိုပြီး user အလုပ်ပေးလိုက်မယ်။အဲ့တော့ message ဒီ user အားဘာကိုပြောရလဲတင်သွားရဲဒီမှာ x user လို့ပြောလိုက်တဲ့အတွက်ကြောင့်ဟုတ်ပြီနော်။အာ user table ကို x user ဖြစ် select မှမယ်။အဲ့ဒါဆိုကျွန်တော်တို့ဘာကြံလဲလဲ။ကြံလဲလဲဆိုတော့ user တွေရလာမယ်အဲ့ဒီအခြေအနေဆိုကျွန်တော်ကနော်ဒီမှာလာပြီးတော့မှတ်လိုက်တဲ့အခါကျရင် မော်ကော်မာလေး sorry မှာကြကောင်းကောင်းကန်နေလိမ့်တော့ user နေနဲ့မှတ်လိုက်ရင်ဒီမှာ user အားလုံးရလာပြီ user name ရော user id ရောအဲ့ဒီအချိန်မှာကျွန်တော်တို့ဘာကို select လုပ်မှမလဲဆိုတော့အဲ့ဒီ user တစ်ယောက်ချင်းစီဖန်တီးခဲ့တဲ့ဟောဒီ tutorial ကိုကျွန်တော်တို့ select နှက်ပံပဲ select နှက်မှာเนาะဟုတ်ပြီနော်အဲ့ဒါကြောင့်ဟောကပါလဲဆိုတော့ DUT ကို tutorial . tutorial အရင်အတော့ပဲအရင်သုံးကြည့်လိုက်မယ်ကျွန်တော်တို့ COUNT ကောင်းပြီးရင်ကျွန်တော်က DUT ကို tutorial . id တွေကိုရေးထွက်မယ်ပြီးရင်ကျွန်တော်ကပါနေတဲ့ဟာမှလို့ AX ပါနည်းတော့ TOT ရဲ့ Total, DUDIR ရဲ့ Tutor ရဲ့အဲ့ဒါဘယ်လိုဖြောမလဲဆိုတော့ကျွန်တော်က user တွေအားလုံးကို select မှတ်တယ် user တစ်ယောက်ဖြန်တီးခဲ့တဲ့ user အားလုံးကို select မှတ်တယ်တစ်ယောက်ဖြန်တီးခဲ့တော်လို့တော့မပြောသေးဘူးနောက်ပိုင်းမှကျွန်တော်ဒီအောက်မှာလာပြောင်းပါလိမ့်နော်အဲ့ဒီတစ်ယောက်ဖြန်တီးခဲ့ user တွေအားလုံးကို select မှတ်မယ်၎င်း user တွေဖြန်တီးခဲ့တဲ့ tutorial တွေကို select မှတ်တယ်ဟုတ်တယ်မလားအဲ့တော့ကျွန်တော်ကလာပြီးတော့ဘယ်อันนี่ select မှတ်မှလည်းဆိုတော့ဘယ်ဒီဘယ်နဲ့ဘယ်ဒီဘယ် join မလို့ပြီလဲအခုက user table နဲ့ကျွန်တော်ကနောက်ထပ် table တစ်ခုတုံးမှာ heredity tutorial table လေးနော်အဲ့တော့ကျွန်တော်ဒီမှာလာပြီးပြပြောလိုက်အောင်ဒီမှာလည်း join join ပါနဲ့ join ပါလဲကျွန်တော်က duty tutorial table နဲ့ join ပါဆပါတယ် tutorial table ကိုမပါလို့ထားမှာအောင် duty ကိုကျွန်တော်ထားမှာနော်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဘာလုပ်လိုက်တာလဲ user table နဲ့ tutorial table ကို join လိုက်ပြီအဲ့တော့ဒီ tutorial ဆိုတာဘာကိုပြောတာလဲကျွန်တော်အောက်က tutorial table ကိုပြောတာ join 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 เนาะကျွန်တော်ဇလုံးပေါ့ပါဟုတ်ပြီနော် slash username user id ပြီးရင် tutorial account user နဲ့ user id ဖယ်ရရမှာလဲကျွန်တော် user ကို apps user လို့ပြောထားတယ်ဟုတ်တော့เนาะ user table ကိုအဲ့လိုပဲဒီ tutorial database ရအောင် tutorial database က tutorial ကိုကျွန်တော်တို့ alien send လုပ်ထားရတယ်နော်ပြီးမှကျွန်တော်တို့ဘာလောက်လိုက်ရုံနည်းမဲ့လဲ sorry အ जॉइन ပြီးတော့ on ဘာချင်းနေမှာကျွန်တော်အလုပ်လုပ်ပါလေ။ဘာချင်းမှာအလုပ်လုပ်မယ်ဆိုတော့ every user တစ်ယောက်ချင်းစီအဆုံးကတော့ wifi ကလာဖန်တီးခဲ့တဲ့ user 300ယောက်ကိုကျွန်တော်တို့ယူပြီပေါ့။၎င်း user တစ်ယောက်ချင်းစီရဲ့ id ကိုကျွန်တော်တို့ယူမယ်။အဲ့ဒီ id က every created by id နဲ့ယူတဲ့တန်ဖိုးအားလုံးကိုပေါင်းပြင်မယ်။ created by 2ရှိတဲ့တန်ဖိုးအားလုံးပေါင်းမယ်။ပြီးရင်ဟဲ့မှာသူကျွန်တော်ထွန်းထွန်းအတွက်ဆိုရင် created by 3ရှိတဲ့တန်ဖိုးအားလုံးပေါင်းရအောင်။ဟုတ်ပြီနော်။အဲ့တော့ကျွန်တော်ဘာလုပ်လဲဆိုတော့ user.id =ဘာနဲ့တူရဲခါကြရလဲအဲ့ဒီ tutorial table က create ပါတယ်အဲ့တော့ tutorial table ရဲ့ alias နဲရတော့ juto လေးနော်အဲ့တော့ du တူကို juto. um ciid ဒီ created by နဲ့ကျွန်တော်တို့ join လိုင်းပြီဟုတ်ပြီနော် created by ဟုတ်ပြီပြီးတော့ကျွန်တော်တို့ဘယ်အခြေအနေမှာလဲ where ဒီ user တွေတော့ကျွန်တော်တို့ define ပြန်လုပ်ရမယ်အဲ့ဒီ user တွေကိုဘယ်ဘက်ဖန်တီးခဲ့တာလဲအဲ့ဒါကိုကျွန်တော်တစ်ချက်ပြောမယ် user.ciid user.creator တဲ့နေကျွန်တော်နာမည်ပေးခဲ့တာ user.creator = 1 factorial 1လေး1ဖြစ်တဲ့နေရမှာလို့เนาะဟုတ်ပြီเนาะပြီးမှကျွန်တော်တို့က heritutorial တိဘေးကမှတ်တဲ့ခါကြခြင်းအောက်စုကပါနဲ့ဖွဲ့မှာအောင်ကျွန်တော်တို့ကအားလုံးကိုရေးချင်တာအဲ့တော့အောက်စုဖွဲ့လို့ရတဲ့ကောင်ကျွန်တော်တို့မပေးဘူး ID တွေပဲအောက်စုဖွဲ့ခိုင်းမယ် ID က unit ဖြစ်တဲ့တခုစီပဲတကယ်လို့ကျွန်တော်တို့က subject name အောက်စုဖွဲ့မယ်ဆိုရင်တအောက်စုလုံးတပြုံနဲ့ယူသွားမယ်အခုကျွန်တော်တို့တပြုံနဲ့မယူနိုင်လေဘူးလေနော်အဲ့တော့ဘလိုလဲဆိုတော့ကျွန်တော်တို့က um အော်စုဖွဲ့မဲ့သူ diao up group by ဆိုပြီးတော့ by id လေး dut ကို jutto.id နဲ့အော်စုဖွဲ့လိုက်တယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့အပြေရလာပြီ user.id x user id ဒီမှာကျွန်တော်ဒီကောင်းမှာနော် user_id ဖြစ်အောင်အဲတော့အောင်နေမပြောင်းပါအောင်စေစားဒါလေးရအောင်ပြောင်းအောင်ပါလေနော် okay ကြည့်အဲ့ဒါဒါရပြီရရင်ကျွန်တော်တို့ဒီ slug ကိုတစ်ချက်လောက်ကြည့်ကြည့်ပေး user name ရယ် user id ဆက်မှတ်တဲ့ base database ရ ale user database ကနေပြီးတော့ count နေအားလုံးကို select မှတ်တဲ့ tutorial database ကနေပြီးရင်ဒီ user name နဲ့ count နဲ့ count ဖြစ်တဲ့ tutorial table ကို join ရတယ်ပါတယ် join ရတယ်ဒီမှာဟို base အခြေအချင်ဒီမှာ join လဲဆို condition က user id နဲ့ tutorial created by id နဲ့တူမှာပြီးတော့ဟဲ့ဒီ user တံခိုးတွေကို base ရယူมาလဲဆိုတော့ who creator 1ဖြစ်တဲ့နေရာယူမှာပြီးရင် group အုပ်စုဖွဲ့မှာပါတယ်အုပ်စုဖွဲ့မှာလဲဆိုတော့ tutorial နဲ့အုပ်စုဖွဲ့မှာအဲဒီခြေချင်ကြအောင်ကြောင်းပါလို့ရပြီလေ result ကို mysql r query ဒါကတော့ကျွန်တော် basic query တွေကိုတင်နေတဲ့အတွက် ကျွန်တော်က intermediate သင်ခန်းစာကြမှာအဲ့ဒီ intermediate သင်ခန်းစာကြမှာမိတ်ဆွေကိုကျွန်တော်က PDO PHP data object နဲ့ MySQL align on မှာ procedures မဟုတ် style မဟုတ်ပဲね OB style နဲ့လောက်တာကိုသင်ပြပါမယ်နော်ဒီသင်ခန်းစာတွေတော့မိတ်ဆွေကိုဝယ်ရမှာဒါ၄တောင်းဒီ advanced သင်ခန်းစာ၈တောင်း modelVersion လဲမော်တယ်ကျွန်တော်တို့ take you မဆိုင်ဘူးဟုတ်သင်ခန်းစာရဲ့ဖြစ်ဖြစ် और เตี้ยอยู่ทุกตะเกียงกองแก่ไปส่วนเองอารมณ์ว่าตันเลยอะคือดาริแล้ไม่สวยดูจรเชียร์ก็ရှင်းပြเลยだแม้อธีดိတ်ตะคูจิ้นที่ရှင်းပြน้ําเสือ쫓ินเลยส่วนเองจรเย sequel database administrator course มาตั้วเวไปเลยนะเนาะโอเคๆเออ data base connection ဒါဘီအိပ်ဘီတင်ကမ်းတာအတောဆူကျွန်တော်ရှေ့ပိုင်းမှာတင်နေတာနဲ့လုံလောက်ပြီးသားတယ်မပြရသေးဘူးမလို့ဦးလေးနော်။အိုကေပြီးရင်ကျွန်တော်ဒီဘီကွန်နက်လောက်တယ်ဘေးတန်ဘူးဟိုဘေး query ကို execute လုပ်မှလည်းတော့ကျွန်တော်အပေါ်မှာတိဆောက်ခဲ့တယ် query ကို execute လုပ်မယ်။ပြီးရင်ကျွန်တော်ဖြည့်ရလာတာအောင်တစ်ချက်ကြည့်ကြည့်မယ်။ error debug ကမှ reset ကိုလမ်းပေးပြီးဖြည့်ထုတ်ရင်အလောက်စုစုပေါင်းရလာတဲ့ဖြည့်ကိုကျွန်တော်တို့ပေးလိုက်မယ်။အဲ့တော့မှပြီးရအောင်တစ်ချက်လို့ချင်းစုပေါင်းရလာတဲ့ဖြည့်120 ต้องอยากเขียนต้องอยากวุติงกันสอบ120รูบัง120ตรีเลยครับเนาะอะแล้วตัวจนเราอภิโยทุกชุดนี้ถึงส่งจ๋าอ๋อไป3อย่างเลยซะตีออก4 each เนี่ย result add ส่วน2เราจะเอาตัว values โหลไปปี้ถามั้ย add ไม่เท add เทเลยเข้ามาได้มั้ยเราก็อะ နားမလို့ဘောတော့ဒီမှာအဲ့တခုချင်းစီကို error တိဘက်ကနေရလာတဲ့ loop ပတ်လို့ရလာတဲ့တမှုတခုချင်းစီကို error တိဘက်ကနေအပြည့်ထုတ်လိုက်မယ်ကျွန်တော် format ချလာတာ error တိဘက်ကကြီးလိုက်ရင်တင်ကန်းစာရရင်အများကြီးပဲအများကြီးဗာလို့ကျွန်တော်တို့အများကြီးရတယ်ပေါမောက်တယောက်တစ်ထည့်အတွက်တင်ကန်းစာအများကြီးရတယ်ပြီးရင်ထုံထုံအတွက်တင်ကန်းစာတွေလာမယ်ပြီးရင်ကျွန်တော်တို့ပါတယ်စုစုအတွက်တင်ကန်းစာလာမယ်ဗာလို့ဆိုတော့ကျွန်တော်တို့ကအားလုံးအက္ကု့စုဖွေတဲ့ခါမှာ ID နဲ့အက္ကု့စုပွားဖွေလို့ ID က unique ဖြစ်နေတော့တခုချင်းစီလာတာအခုကျွန်တော်တို့က created by နဲ့အက္ကု့စုဖွေကြအောင်အဲ့ဒါဆိုရင် juto.crd ဒီ created by ဆိုပြီးတော့အက္ကု့စုဖွေလိုက် မယ်နောက်ထပ် membership အကောင့်သုံးဆုပဲတွေ့ရောမြေနော်သုံးဆုပဲတွေ့ရောမြေမောင်မောင် user id 2ဖန်တီးခဲ့တဲ့ tutorial ဗောင်းအား60ရှိတယ်တွွန်တွွန် user id 3ဖန်တီးခဲ့တဲ့ tutorial ဗောင်းအား60ရှိတယ်စုစု user id 4ဖန်တီးခဲ့တဲ့ tutorial ဗောင်းအား60ရှိတယ်โอเคအဲ့မှာကျွန်တော်တို့ဘာလုပ်လို့ရရလဲဆိုတော့ membership တို့ကအင်းเนี่ยကြွအချိန်ကြီးလာအောင်ခဏမိနစ်လောက်ရအောင်ရပါတယ်နော်အဲ့တော့ဟုတ် ကွန်မင်းနေရှီတင်ကန်းရရပြီ။အိုကေ။အဲ့တော့ဒီအဆင့်မှာကျွန်တော်ခဏရရမယ်။ခဏရရမယ်ဆိုတော့နောက်တစ်ဆင့်ချက်မှကျွန်တော်လည်းအဆင့်တစ်ဆင့်ထပ်ပြမယ်။ဘာလို့ခဏရရမယ်လဲဆိုတော့အခုဒီတင်ကန်းသာရှိရတင်ကန်းသာလေ join ရမှာ join နဲ့ဖိုင်တန်းရှိုးရမှာဆိုလို့ရနော်။အဲ့တော့ဒီမှာလာကြည့်လိုက်ရအောင်နော်။ဒီခုသီတယောက်ချင်းညီရဲ့တင်ကန်းသာထွက်ပြီး game message လို့က user id 1က create ခဲ့တဲ့လူမဟုတ်ဘူး။ user id 3က create ခဲ့တဲ့လူတို့ကြည့်ရင်ဒီမှာ66ရရဲ့ jelly ရရဲ့ Jackie Shan ရရဲ့66ကတင်ကန်းသာ40ဖန်တီတဲ့ jelly 120၊ Jackie Shan 80ဟုတ်ပြီနော်။နောက်တင်ကန်းသာမှာကျွန်တော်ဆက်မယ်။